ကောရပလင်လိုင်ဂူတော်တရားကြီးဟာပကံမြို့တောင်ဘက်ကာလမဘေးမှာတည်ရှိပါတယ်။နရပရိစီသူမင်းကြီးရဲ့ကောင်းမှုတော်ဖြစ်တယ်လို့လိလာမှတ်သားရပါတယ်။ဇေဒီတော်တိထားကိုးပယ်စဉ်တွင်နရပရိစီသူမင်းလက်ရွာဆန်ကံတော်ကုံသွားလို့သားတော်တရောင်းများမင်းလက်ထက်ဆက်လက်တည်ခဲ့ခြင်းဖြစ်တယ်လို့လိလာသိရှိရပါတယ်။ကောရပလင်လိုင်ဂူတော်ဘုရားကြီးဟာဒုတဲ့ကြီးမားလာပြီးညံတော်ပြီ180လောက်မြေမှာကြောင်းဘုဒ္ဓဖြစ်ပွဲလိလာမှတ်သားတွေ့မြင်ကြမှာဖြစ်ပါတယ်။လိုင်ဂူတော်တွင်မှာဘုဒ္ဓရုပ်ပွားတော်ကြီးတွေကိုလည်းအခုလိုကြည်ညိုဖူးမြော်မြင်တွေ့ကြမှာဖြစ်ပါတယ်။အလောင်းစီသူမင်းလက်ထက်မိဘဘိုးဘွားတွေကိုကြော့ရာနေရာမှာတီထားကိုးကွယ်ခဲ့တာဖြစ်လို့ကံတော်ပလင်လို့ဆိုကြရာကနောင်ဘောတော်ပလင်ရဲ့လို့ဖြစ်လာကြောင်းလိလာသိရှိရပါတယ်။